နီးပညာပို့တွေမော်တာပြုတင်မှုပို့လေးတွေမတင်တာကြာတော့တင်ပြပေးမယ်နော်ဒီမော်တာကရောင်းလိုက်တဲ့မော်တာကိုကျွန်တော်သူများရက်တစ်ဆင့်ဝယ်လာတာပေါ့နော်ပြန်ရောင်းတဲ့လူကြီးကကျွန်တော်တစ်ဆင့်ဝယ်လာတာဝယ်လာပြီးတော့ကျွန်တော်ရှိရောက်တော့ကျွန်တော်စမ်းကြည့်တာပေါ့စမ်းကြည့်တော့မော်တာမလဲဘူးကြက်တယ်ဒီကောင်တောင်လှည့်လို့မရဘူးဒီပန်ကတလို့တောင်လှည့်လို့မရဘူးမတရားကြက်ရောင်းလိုက်တဲ့လူကတော့ဘာလို့ရောင်းလိုက်တယ်တော့မသိဘူးပေါ့နော်ဝယ်တဲ့ဆိုင်ကတော့ကျွန်တော်ကလားရက်ဝယ်လာတာအဲ့ဒါပြောပြမယ်သူကဒီကောင်မတရားကြက်နဲ့မော်တာမလဲနိုင်ဘူးဘာလို့ကြက်နေလဲဆိုတော့ဒီမှာရှေ့မှာသူကပန်းကောင်းပါသူကဒီမှာပန်းကောင်းဒီပန်းကောင်းမှာဒီမှာရေအရစ်ရှိရတွေ့လားဒီရေရစ်ကသူမော်တာမောင်းပြီးတော့သူမသုံးမဲထားတဲ့အခါကျကြာပြီးတော့ဒီရေကနေတန်ကြီးကြိုက်ပြီးတော့ဒီကောင်အင်ပါလာကိုဖမ်းလာတာဒီနေရာဒီကနေပေါ့နော်ဒီနေရာရဲ့ဒီနေရာရဲ့ကနေတန်ကြီးလိုက်ပြီးတော့ဒီအင်ပါလာကိုဖမ်းလာတာဖမ်းထားတော့မော်တာမလဲနိုင်တော့မတရားကြက်မတရားကြက်တယ်မရမကမောင်းရင်မော်တာလောင်ုံပဲရှိရမယ်ပေါ့နော်အခုကမော်တာကွိုင်းလည်းကောင်းသေးတယ်ဝင်းနေရမယ်ကွိုင်းလည်းဝင်းနေရမယ်ဆိုတော့ကွိုင်းလည်းအော်တိုင်းမကြံသေးဝင်းနေတာပဲခြေရလဲရတော့မကြက်သေးအဲ့ဒါလေးကိုကျွန်တော်ဝယ်လာတာသူတို့ကတော့ပိုင်ရှင်ကတော့ပိုနေတို့ရောင်းတာလည်းဖြစ်မှာပေါ့ဒါပေမဲ့ကလားဖြတ်ပြင်ပါလေဖြတ်ပြင်ပါဆိုတော့ကျွန်တော်ကလားရက်ဖြတ်ဝယ်လာတာအဲ့တော့ဒီကောင်လေးကတန်မိုးရှိတယ်ဒီကောင်လေးကဘာလဲဆိုတော့သူကကြီးကွိုင်ကြီးအင်ပါလာလေးနဲ့ကြီးအင်ပါလာလေးနဲ့ပြဒီကောင်လေးကများတော့ပြင်လာတတ်ထုလာများတယ်ကြီးအင်ပါလာလေးနဲ့ကြီးအင်ပါလာလေးနဲ့ပေါ့နော်ကြီးအင်ပါလာကမှသူကတစ်ခါထပ်ပြီးတော့အကြီးသွေးမြင့်တဲ့ထဲမှာပါရဆိုတာပြောပြမယ်ဒီမှာရှက်ကသူကစတီးရှက်နဲ့ရေငန်းနေပါဆိုမကြောက်ဘူးသူကမောင်းလို့ရတယ်ဘာလို့မကြောက်လဲဆိုဒီကောင်တတ်ထုမဟုတ်လို့ဒီကောင်တတ်ထုမဟုတ်လို့ဒီကောင်တန်မဟုတ်လို့ရေငန်းမောင်းလို့ရတာနော်ဒီကောင်လည်းဒီရှက်ကလည်းတန်ဖြစ်မယ်ဒီကောင်လည်းတတ်ထုဒီမှာလာဖြစ်နေပဲဆိုရင်လုံးဝရေငန်းမောင်းလို့မရဘူးတစ်ခါပြတ်ကြပါဒီကောင်ရေငန်းကြိုက်တော့မောင်းဂယူးမဆိုင်ဘူးကြိုက်တော့ရေငန်းဂယူးမဆိုင်ဘူးဒီ YC ကမပေါက်စင်းနေမှာနော် YC ပေါက်ရင်တော့ဒီနောက်ပိုင်းတော့ဆွေးသွားမှာပဲYC မပေါက်နဲ့ YC လုံနေဆိုရင်ရေငန်းမကြောက်ဘူးရေရှုံမကြောက်ဘူးဒီပေါ်ဒါလေးရတော်တော်ကောင်းလေးအဲ့ဒါလေးရှယ်ပြတချို့ရတယ်တန်ဖိုးရှိတဲ့လူတန်ဖိုးမသိတော့တန်ဖိုးရှိတဲ့ပစ္စည်းဟာတန်ဖိုးမသိတဲ့လူလက်ထဲမှာဆိုရင်တန်ဖိုးမရှိဘူးနော်တန်ဖိုးသိတဲ့လူတန်ဖိုးရှိတဲ့ပစ္စည်းဟာတန်ဖိုးသိတဲ့လူလက်ထဲရောက်မှတန်ဖိုးရှိပါတယ်ဗျာတန်ဖိုးမသိတဲ့လူလက်ထဲမှာတန်ဖိုးရှိတဲ့ပစ္စည်းဟာတန်ဖိုးမရှိပါဘူးเนาะဒီမှာ1 HP တကောင်ပြသူ့ရဲ့ RPM က2850 20 UF 50 AZ 0.75 kilo နည်းဒါလေးညီငယ်တဲ့ဘူပတာပြလာเนาะမော်တာမလင်ရတဲ့အကြောင်းရင်းကသူကဒီမှာဒီအင်ပါလာနဲ့ရှိရဒီတန်ချမ်းနဲ့ပေါ့နော်တန်ပန်ချမ်းနဲ့ဒီမှာတန်ကြီးကြိုက်ပြီးတော့သူကဖမ်းလာတာအင်ပါလာကိုဖမ်းတာမော်တာမလင်နိုင်မတရားကြံတယ်လက်နဲ့လှည့်ရတော့မရဘူးအဲ့ဒါကိုကျွန်တော်ဝယ်ပြီးတော့ဒီကောင်လေးကိုစားပစ်လုပ်တယ်ဒီကောင်လေးကိုစားပစ်လုပ်တယ်ကောင်းပါပြီပေါ့နော်ဘာမှတောင်းလို့ရမလို့ပါဘူးဗျာဒီခါတည်းကျရင်ဒီမှန်တွေကရိုးတက်တာလို့ကြီးများနေရလို့ဆိုရင်မော်တာမလင်ပါဘူးနော်အဲ့ဒါလေးပါ